မင်္ဂလာပါဒီဗီဒီယိုလေးမှာကြာတော့ကျွန်တော်ပြောပြပေးမှာပါလဲဆိုတော့ကျွန်တော်တို့ဒီFacebook ကထုတ်ထားတယ်ကျွန်တော်တို့ AI ကိုပြောပြပေးမှာဖြစ်ပါတယ်သူကကျွန်တော်တို့ဒီ cloud AI လိုမျိုးပဲဗျဘာလို့ဆိုတော့ Telegram နဲ့ချိတ်ဆက်ပြီးသွားလို့ချင်းကျွန်တော်တို့လိုချင်တဲ့ command တွေကိုကျွန်တော်တို့ခိုင်းစီလို့ရတယ်ပေါ့နော်ဥပမာကျွန်တော်အခုဒါဆိုလို့ချင်းသူ့ရဲ့ interface ပေါ့ဒါဆိုလို့ချင်းကျွန်တော်တို့သုံးလို့ရတဲ့ free account ဖြစ်တာဖြစ်တဲ့အတွက်သုံးလို့ရတဲ့ credit သူပေးထားတယ်ဆက်စဖွင့်ခြင်းဆိုလို့ချင်းသူဘယ်လောက်ရလဲဆိုတော့ဒီမှာပြောပေးထားတယ်ပေါ့နော်ကျွန်တော်ကဒီတယောက် share ထားတာတွေ့လို့ကျွန်တော်ဝင်လိုက်တာဖြစ်တဲ့သူက new ကောက်ဆိုလို့ချင်း credit 1000ရတယ်အကယ်၍တယောက်ကနေပြီးတော့ refer လုပ်လိုက်တယ်ဆိုလို့ချင်းကျွန်တော်900ထပ်ပေါင်းပြီးတော့ကျွန်တော်1500လောက်ရှိရပေါ့နော်သူကခိုင်းရှင်တယ်ဆိုလို့ချင်းတခြား channel တွေကိုကျွန်တော်ဒီလို join လို့ရတယ်ကျွန်တော်ဆို Gmail တို့ Google Calendar တို့ဒီMedia ADS တို့နဲ့ကျွန်တော်ချိန်ထားတာပေါ့နော်ဒီမှာဆိုကျွန်တော်ခိုင်းထားတာနှစ်ခုရှိတယ်ဒီ test ကတော့mail ကိုပြန်ဆက်ခိုင်းတာပေါ့နော်နောက်တော့ကျွန်တော် email ကိုဆက်ခိုင်းတာမျိုးလုပ်ခိုင်းတော့သူ email တွေစစ်ပေးတာမျိုးရှိတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒါ Facebook နဲ့ပတ်သက်တဲ့ဟာကိုကျွန်တော်ခိုင်းအစားဆုံးပြန်ပြမယ်ဆိုလို့ Facebook area တွေ set ပေးပါဆိုလို့ချင်းကျွန်တော်မှရှိတဲ့ AD account တွေကိုသူတွားကြည့်ပေးတယ်ဒီ AD account တွေကနေပြီးတော့ဘာတွေတုံးထားဘယ်ဟာတွေက active ဖြစ်နေလဲဆိုတော့သူကြည့်ပေးတယ်ပြီးတော့ဘာထပ်လုပ်ပေးလဲဆိုတော့သူကဒီမှာတခုချင်းစီရဲ့ data တွေကိုပြန်ထုတ်ပေးတယ်ပေါ့နော်ဒါဆိုလို့ရှိရင်G-Shop မြန်မာအတွက်ကျွန်တော်တို့လုပ်ပေးထားတဲ့ကျွန်တော်တို့ AD campaign ကဘယ်လောက်ကုန်သွားတယ်ရလက်ကတော့ conversion ကဘယ်လောက်ရှိတယ်pay like ဆိုလို့ချင်းဘယ်လောက်ရှိတယ်ပေါ်လို့ချင်းCDR အနေနဲ့ဆိုလို့ချင်းဘယ်လောက်ရာခိုင်နှုန်းရှိရဆိုပြီးတော့ဖော်ပြပေးထားတယ်တခြားဟာတွေလည်းခိုင်းလို့ရတယ်ကျွန်တော်တို့ဥပမာကျွန်တော်တို့ကဒီ agent တွေမှာမေးဟိုမှာကျွန်တော်တို့ကဒီနောက်ဆုံးမေး3ခုကိုစစ်ပေးပါဆိုလို့ချင်းဒီနောက်ဆုံးမေး3ခုကိုသူစစ်ပေးရပေါ့နော် Okay ကျေးဇူးပါ